ီတာကြောင့်မှနံပါတ်1လိုအပ်တယ်ဆိုရင်တဲ့ဒီယုံစကကောင်းနေမှာနေတာဟုတ်လားလဲကောင်းနေမှာပဲနေတာသူ့ရဲ့အာသူ့ရဲ့မဲသူ့ရဲ့အဟုတ်အရန်ကိုအထူးဘူးကောင်းတယ်ပြီးတော့လေယုံဖြစ်နေတည်တဲ့ကောင်းရင်ဘဝနေအောက်မှာရှိနေတဲ့မြေပြင်မှာရှိနေတဲ့သူ့ရဲ့အစာသူ့လိုချင်တဲ့တာကတ်ကိုလေရောက်အောင်အချိန်လိုပုံစံပြီးတော့နေတယ်ဒီမှာဒီညမှာဘာလို့ပြောချက်လဲဆိုတော့ထားခဲ့တဲ့တောင်းနဲ့ sorry တာဂက်ကိုအဲ့တာဂက်အတိုင်းရအောင်အချိန်လုံးသွားတယ်။ဒါတစ်ခါကောင်ရဲ့အမြင်သူ့ရဲ့အမျော်အမြင်ပြီးတော့အဲ့လိုမျိုးသူသူ့ရဲ့တာဂက်ကိုဖမ်းတဲ့အချိန်မှာဗထောမှာဝေဝါးချက်ရှိတယ်။သူ့ရဲ့အမြင်ကလောကကြီးတယ်။အမလို့အတူပြရအဲ့လေယောကမှာအတလောက်အမျော်အမြင်ရှိရဲ့ဘလောက်ပဲဝေးကွာနေတယ်သူ့ရဲ့အကြောက်သွားနိုင်တယ်လေဆိုရင်လူတယောက်ဖြစ်တဲ့လူတို့တွေရောတာကတ်ရှိတယ်ဘာလဲတာကတ်ရှိတယ်အဲ့လိုမျိုးတာကတ်ကိုထားပြီးဆိုရင်အဲ့တာကတ်ကိုလေလုံးဝရှင်းလင်းပြတ်သားမှာနေနိုင်ရမှာလေကိုယ့်ရဲ့တာကတ်ဘာရဲ့တာကတ်ကဘာလဲဘယ်အချိန်မှာဖြစ်ရမှာလဲဘလောက်ထိဖြစ်ရမှာအရင်ကတော့ဒါကြောင့်မလို့ဒီကတော့တယောက်ဖြစ်ချင်တယ်ဆိုရင်နံပါတ်1ဒီဒီယုံမဲ့ရတော့အရှမ်းလိုပဲအခုဒီမှာထိုင်နေတော့တင်းတဲ့သူတင်းတဲ့သားတွေအားလုံးပဲအားလုံးကလေးယုံရဲ့တင်းတွေဟုတ်တာအားလုံးဒီတိုင်းလိုပဲအမှုပြင်းတယ်ဘယ်သူမှဒီတာမဟုတ်လို့မပြင်းအဲ့ညမှာလေးယုံရဲ့သဘောတရားနဲ့ပတ်သက်ပြီးတော့အမှုဖြစ်ပြတယ်လို့ပြောကြဒီယာရှိစကီရဲ့ဖြစ်ပြပေါ့တခါလုံးပါနဲ့စိတ်မကြီးတော့ပါနဲ့တော်လဲကိုအစာရှာဖတ်တယ်အဲ့ဒီအချိန်မှာခြုံမုတ်လေးတစ်ပုဒ်ပါနဲ့မိပါမဲ့ဖြစ်နေတဲ့ချင်းသိတော်ကိုတွေ့အရန်ကနာပါအဲ့တော့အဲ့ချင်းသိတော်ကောက်ပြီးတော့ဝေးစားလိုက်ဝေးစားလိုက်တဲ့အခါကျတော့ချင်းသိဒီစိတ်ကြီးရဲ့ဓာတ်ထဲမှာကြီးပြင်းတော့မှာပေါ့ဒီစိတ်မကြီးကပြုလို့ပြောထားပါချင်းချင်းသိကလည်းစိတ်ကြီးရဲ့ဓာတ်ပြောစိတ်ဆိုတဲ့အမျိုးဒီရဲ့အစာစားပြီးရင်ပယ်ဟုတ်တာအစာမစားရသေးရင်ပယ်ဘာမှမလုပ်ရရင်ဒီပစီအားအားတို့မှာပယ်တဲ့အဲ့ဒီကြီးသွားရင်အဲ့တော့အဲ့လိုပြောတဖြည်းဖြည်းကြီးပြင်းလာတဲ့အချိန်မှာချစ်တဲ့ကမပြောတော့ဒီရဲ့စိတ်ရဲ့အားလားမပြောတော့ခါကျသူ့ဘုသူဘာကြောင့်သူမပြောလဲဆိုတာကိုသူအများကြီးစဉ်းစားနေတယ်တတိယမတူတာတော့အတင်ပြလာတော့သိမှာတတိယကျတော့ပေါ်ရရနေချင်းလေးတို့တော့အဲ့ချင်းလေးဒီအဲ့နေရာကိုရောက်လာတဲ့အချိန်စားဖို့အတွက်အဲ့အော့သူကဝင်လိုက်တဲ့အချိန်သူရန်နှောက်အောင်အဲ့စိတ်တွေရကြတယ်မှာချင်းလေးတို့ရှိတာချင်းလေးကလည်းအချင်းလေးလည်းအရင်လက်သွားတယ်ချင်းလေးကသူကမျိုးလုံးနဲ့တကယ်လာရဲ့ကြီးတယ်ချင်းလေးအဲ့ချိန်မှာချင်းလေးကပြောတယ်မင်းဘာဖြစ်နေမှာလဲကျွန်တော်ခင်ဗျားကြီးကိုအရင်ကြောက်တယ်။ဘာကြောက်ကြောက်တာလဲ။ခင်ဗျားကြီးကချစ်သေးဖြစ်နေတာပေါ့။ဘာလို့မင်းလဲချစ်သေးလဲတဲ့။မဟုတ်ဘူးကျွန်တော်ကစိတ်ပါတယ်။မဟုတ်ဘူးမင်းကချစ်သေးဘူးကျွန်တော်ကစိတ်ပါတယ်။ Okay ငါသမီးနိုင်ရတယ်။ဟုတ်။ခေါ်ရပြီးတော့စမ်းကြောက်ပြန်ရအောင်။ជី။ရေးပြ။နိုင်ရပါမလို့။အဲ့ကတော့ငုတ်ချလိုက်တယ်။ဟာအရင်လက်။ဒါပေမဲ့ကောင်းပြီလေ။အဲ့မင်းလဲ။ဟုတ်ကဲ့ကျွန်တော်ဆိတ်ချင်တာဂျူလေးရပါဘာလို့အဲ့ဒါမေးလဲပြောပြောနဲ့လက်ခံတဲ့အချိန်မှာချစ်တဲ့ရောဘာမှမစပေါ်ခဲ့လိုက်အဲ့ချိန်မှာချစ်တဲ့နဲ့တန်းအောင်နောက်ဆုံးအော်ကြီးရဲ့အော်လိုက်တယ်ပင်ကိုကိုယုံကြည်မှုထိုင်ပြီးအော်ကြီးမင်းကချစ်သေးတယ်ဗျထပ်အော်ပင်နဲ့ထွက်လာထပ်အော်ခိုင်းတယ်ထပ်အော်တယ်ပင်နဲ့ထွက်လာအချိန်တော့ညောင်များစွာသူ့ကိုသူပြုပြင်လိုက်တဲ့အချိန်မှာနောက်ဆုံးချိန်မှာဘောဆိုရဲချင်းသိတော်လေးအားနာပါတဲ့အတန်ရအောင်အဲ့ချိန်မှာချင်းသိကရမ်းပြောတာဒါကြောင့်မလို့ငါဒီတဲ့ဘာကြောင့်စိတ်တွေချားလိုက်မှာမပြောကလေးဆိုသူ့ကိုသူပြန်ပြောတတ်သွားတယ်ဟုတ်ပြအောင်လိုက်ပြောအဲ့ချင်းပြည့်ပြီးရနောက်ပိုင်းနောက်ပိုင်းမှာချင်းသိတွေကသူ့ကိုသူတန်တရားရှိလာတိုင်းရှိလာတိုင်းသူမအောင်မြင်တော့ဘူးသူကအခက်အခဲကိုကြုံတွေ့လာတယ်ကြုံတွေ့လာတယ်သူ့ကိုသူအားရပါ
ရှင်နေအခုဒီမှာရှိနေတော့ဘူးလေအားလုံးတောင်းရင်မှာအုပ်စုနိုင်တယ်လေးယုံဤကဲမြေပြင်မှာဆိုလို့ဒီမှာလိုက်ရဲစချင်းလေးတွေလေအဲ့တော့အခက်ခဲတဲ့ဂျုံလာိုင်းဂျုံလာိုင်းမှာကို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 ပြန်ပြီးတော့အားသွင်းကြည့်ငါဟာစိတ်တောင်ဖြစ်နေတာဘတော်မကြီးသွားနဲ့ငါဟာချင်းလေးတောင်ဟာကိုကိုအမြဲတမ်းပြန်ပြောင်းပြန်လို့ချင်တယ်အဲ့ချိန်မှာကိုဒီကြီးကြွားနေမယ်ဆိုသိကြတယ်အားလုံးကစိတ်ဖြစ်တာစိတ်ဖြစ်ခံတာအားလုံးကစိတ်ဖြစ်ခံတာတော့ကြည့်ဘုရင်နံပါတ်1တင်တဲ့ခါကျတော့လုံးဝစိတ်ဖြစ်မှာအားလုံးကချင်းလေးတွေโอเคเนาะ yes ดูเรียเนี่ยบาผิดโลไอ้หนูตถาคตยันจ่ายยีจ้วซ้ําอีกตะเลยสุบ่เนี่ยอาชีพฉิกระเเละก็โบสิบองสักเเละอมรุฤมีอุล่ะลงไงลงมาจ่าพ้นน่ะวาทนาบาลีพิเศษวาทนาบาลีพิเศษอเมยจ้องเสียมาสวยตาตะมี้นี่แหละจ้องเสียมาอภิเมเรียกเสียอูสวยตุ๊ตาเลยเสียอูมั้ยวาดนามบาลีเลยอุ๊มาอมรุจังอมรุเพมีเนี่ยปုတ်เลยดีมากเลยครับอมรุยังผิดจริงเสี่ยวเจ้าสิบาแต่เพิ่นก็บ่ฮู้อย่างน้อยก็บ่จําดีปုတ်เลยลูกก็ไปลงมีบ่สภาวะรู้ทันจริงลูกอมรุปုတ်เลยลูกลงได้อมรุบ่มาแล้วครับเอามีมาโอ้เอามีบ้าซะแล้วสิไอ้လုံးဝမနစ်နိုင်လုံးတော့လုံးတယ်မအောင်ဘူးအမှန်တကယ်ဖြစ်နေတာကတပီးပါဝါသနာပါလေဆရာကဖြစ်ချင်တာဝါသနာရဲ့အနောက်မှာစီပွားရေးနဲ့ပြည့်နေတာရှင်နေဖြစ်ချင်တာရှင်နေဖြစ်ချင်သူ့ရဲ့ဝါသနာနောက်မှာစီပွားရေးအထက်မှာဒါဆိုရင်သူကျွမ်းကျင်တယ်မိုက်ဒီ professional ဖြစ်ဖြစ်လာဟုတ်တယ်မဟုတ်ဆုံးတယ်ဝါသနာပါတဲ့သူကုန်တယ်ပြီးတော့ပါသူကျွမ်းကျင်တာဖြစ်လို့လည်းအဲ့ညာမှာအကောင်းဆုံးပြောင်းလုပ်ပါမယ်အဲ့လိုဖြစ်နေတာအဲ့ဒီလိုမျိုးတွေမဖြစ်ဘဲနဲ့ဒွဲမားနေကြလို့လူတွေကကိုလက်ရှိရောက်နေတဲ့ life ကိုအကြည့်နှက်ကြတာမပြောင်းရွှေ့ဘူးအဲ့ခါကျရင်အခက်အခဲတွေကြုံပြုလာတာကညှိထွက်လာကြတယ်ဘာသာတို့ရဲ့မဆိုင်တို့ရဲ့ပင်ကိုယ်စီဒါမျိုးပေါ့ဒါကြောင့်မိပါတယ်သာသမီဘာဖြစ်ချင်တယ်ဖြစ်ခွင့်ပေးလိုက်နောက်ဆုံးမိပါကဖြစ်ခွင့်မပေးဘူးဆိုချင်ဟုတ်အနေထားတစ်ခုရောက်လာရင်အချိန်တစ်ခုရောက်လာရင်လူတိုင်းလူတိုင်းမှာရှိနေတဲ့ကိုယ့်ရဲ့ဝါသနာကိုယ့်ရဲ့ဒီမဲ့ချက်ကိုယ့်ရဲ့တာကောင်ရောက်အောင်သွားပါပုံပြပါတယ်လေမစ္စတာဂျီရယ်ဘယ်အချိန်မှပြပြကိုယ်ဒီမှာလုံးဝမရှိရဘူးလားအကြီးကစိတ်ရင်းကိုယ်စိတ်ပေါ်ပဲဖြစ်တယ်ငါတို့အသက်ကြီးနေပြီလို့လျှော်လာထားလိုက်မယ်ဆိုတော့သွားခဲ့ပြီလားနောက်ဆုံးအချိန်ကြီး last minute ကြီးလူတိုင်းချိန်ရရှိရဲ့နောက်ဆုံးအချိန်ကြီးစူးစမ်းလို့ရှိတယ်ဒါလေးယုံတဲ့ကောင်ရဲ့အညောကြီးလေးယုံတဲ့ကောင်ရဲ့စိတ်ထားရှိနေတော့ဘူးမှအဲ့ဒီ last minute change ကိုပြုလုပ်နိုင်တာဒါကြောင့်လူတွေမအောင်နေတာလူတိုင်းမအောင်နေတာအခုဒီနေမှာဝင်နေတဲ့တင်နာလိုက်အားလုံးလုံးဝ changes လုပ်နိုင်မှာမဟုတ်ဘူးဘာဖြစ်လို့ဒီတင်နာကိုဆေးရတာတက်တာအတွေးခေါ်နေအများကြီးမရင်းချက်ဘူးလားရင်းချက်ပါတော့ဘယ်လိုနေထားမျိုးမှာဘလိုတွေမျိုးဆုံးပြတ်တော်တော်လေးလဲသိလာပြီဒါဆိုကိုယ့်ရဲ့အဓိကအရေးကြီးဆုံးပါတဲ့မနဲ့ပြန်တိုင်းရဲ့ခေါင်းဆောင်တွေပါတဲ့တာကတ်ကရှိလို့ရှိတယ်ပါဒီလိုစိတ်နဲ့ရှိတဲ့လူကြောက်အတွဲပန်းနိုင်တစ်ချိန်လုံးသွားလို့ဖြစ်ချင်မှဖြစ်လိမ့်မယ်လေးရုံတို့တစ်ချိန်လုံးသွားလို့ဖြစ်ချင်မှဖြစ်မယ်ဒါပေမဲ့ဒီမဲ့ရဲ့မြင်မင်းတို့အသေးစိတ်တစ်ခါဘူးလို့ကောင်းလို့လွဲညာမှာဘလို့ရပါလို့ရမယ်ဆိုရေတူတာကက်ရေလက်တာကက်ရေရှိတာကက်ထားမရငါတော့နောက်ဆယ်နှစ်ကြိုက်လို့ဘာကြီးပြရမယ်ဆိုတဲ့အတိအမှန်နဲ့ဆက်သွားနေတေးကြတယ်ဈားထဲမှာဒီကနေ့ရရှိ10နှစ်အတွင်းမှာတော့နောက်က9နှစ်ကျော်မှဘာမှရှိမှာမဟုတ်ဘာသာလို့ plan တော့ရှိတာရေတူတာကက်မှရှိတယ်အောင်မြင်နေတဲ့သူတိုင်းဆယ်မှာရေတူတာကက်တွေရှိတယ်ရေလက်တာကက်တွေရှိတယ်ရေရှိတာကက်တွေရှိတယ်အဲ့ညာမှာဘုံရဲ့ခုနေ့ကညီလိုက်တော့ကြောင်းဆောင်နေတယ်။တေးချားတဲ့ဘုံကြောင်းလာဘုံနေချောက်။ကိုယ့်ရဲ့ dream ရောအဲ့လိုမျိုးရှိတာ။အဲ့လိုမျိုးအပေါ်နဲ့အဲ့လိုမျိုးတေးချားရှိတာ။
ောင်းဖြစ်ဖို့ဖြစ်တယ်။အဲ့ဒီဟာတွေအားလုံးစွဲထားပြီးပြီးနောက်ဆုံးမှုတွေပြတယ်။ငါဘယ်အချိန်မှာမင်္ဂလာဆောင်။ဟာ။အကောင်းဆုံးသူတို့ကသူတို့တည်းပုံကတ်ထည့်တာ။ဒါမှမဟုတ်ဒီမှန်ချက်မပြောက်ပါဘူး။ဒါမှမဟုတ်ငါတော့ဘယ်အချိန်ကနေဘယ်အချိန်မှာသာသနာပြုလုပ်တဲ့လုပ်ချင်။ဘယ်ညာမှာလုပ်ချင်တဲ့အခါဖြတ်ပြီးတော့တာမရှိအောင်လုပ်တော့လုပ်တော့လုပ်ချင်ပါလေ။ဘယ်မှာမှန်းရှင်ကုန်ပြားမှာအဲ့ချိန်ကျတာသိန်း50တော့ငါလူချင်းတော့ရှင်ကုန်ပြားကတ်နေရမယ်။ကြိုင်ရုံမှာလူချင်းနဲ့ကြိုင်ကုန်ပြားကတ်နေရမယ်။အသိချာတာ။သိချာသွားပြီ။ဖြုတ်ချလိုက်တဲ့ကိုရီးယားပြည်သားတွေဘာလို့မလဲ။ကိုမောကလည်းဘလုံးမတစ်ထောက်နဲ့ကိုမောကအောင်မြင်လို့လည်းတစ်ထောက်တည်းညာဘလုံးမအကြောင်းကြားချက်ပေးတာ။ဒါလေး။စိတ်ကူးအတေကားလေးကြောက်ရှုအတွက်ပဲပေးတာ။ကိုရီးယားကလည်းကြည့်နေတော့ကွာရေတော့အဲ့ဒါကိုကြိုက်တာအဲ့ပုံမင်းသားကြီးတောင်းမှမကြိုက်ဘူး၆လေးလိုပဲပဲလေဘယ်လိုကြိုက်တင်တာလဲအဲ့ဒီလူရပင်သားတွေတကယ်နိုင်ငံသားဘေးကမင်းသားကြီးကြိုက်တင်တာလား STBC ကြီးလို့
的人是你好。第六步就丢回你的意思没？直接把安奈亚给你包，安奈亚弄来弄来的 ，please。亚伊尼玛 ，cheers， 把我录 A 八段里的八七八零。
ကျော်လဲကျော်ပါတယ်အဲ့ဒီ60ထဲမှာလီတာတွေအများကြီးရှိတယ်နော်ကိုရှာဖွေတတ်ဖို့ပဲလိုတာအခုတွေ့တဲ့လူတယောက်ချက်ချင်းမိတ်ဆက်လိုက်ကျမဘာလုပ်ငန်းလုပ်လဲကျမရှိနေလုပ်ငန်းလိုက်နေတာဘတော်မပြောနဲ့ယုံကြည်မှုရှိတယ်ဟာဒီတယ်လို့ထင်တယ်အဲ့ image လုံးဝအပြည့်စုံတယ်အရေးဆုံးယုံကြည်မှုရအောင်ယူပါမလို့ကြောက်မှာတင်းတက်ကလူလေးကြောက်တယ်ခစ်တလာအရန်တော်တယ်သူတို့အရန်တော်ဒါပေမဲ့သူတို့ဒီအာနာကိုတော့တော့မဟုတ်တော့ဆက်တွေ့လုံးဝညံ့လူတွေပေါ်မှာကိုကြီးစားလာတယ်ဖြစ်နေတော့ဇာတိခလာဒီမှာတော့ဘတော်ကငါအတွက်စတယ်ခင်ဗျာစိတ်ကတော့ထားပါတယ်ငါတို့ဆိုတဲ့စိတ်အတွက်ပဲအလုံးလုံးပါတယ်ဒါဆိုရင်ပြန်ဆုံးအောင်လာလိမ့်မယ်ကဘာကြိုရီလိုမျိုးမဖြစ်ပါစေနဲ့ခင်ဗျပေါ်ရူကတဲ့တန်ဖိုးချီမာတဲ့အားကိုပါဒီအရေးအသွေးကင်းမဲ့နေတော့ဒူဒီတဲ့ပညာဘလောက်ပဲတက်တက်သူ့ရဲ့အောက်ရဲ့ဒုတိယဉာဏ်စားပဲရှိနေတယ်ပညာမတတ်ပါစေဆက်ွယ်ရေးကောင်းတယ်ခင်ဗျပေါ်ရူကောင်းတယ်ဆိုရင်ဒူတိယအောက်ရဲ့အရင်ပထမဉာဏ်စားမှရှိဒါဆိုရင်အမတို့ဒီကြာဖြစ်ဖို့အတွက်ဆက်သွယ်ရေးတရားတော်ရန်အရေးကြီးနေတာ Yes အရေးကြီးသွားတယ်နောက်ခုရှိသွားရင်နောက်ခုဒီရှင်းသိသဘောတရားရှင်းသိသဘောတရားဆိုတာကအဓိကပါလဲဆိုရင်ရေးရေးတက်တည်ဒီကြာတက်ပါတက်တည်ရှိရာ Problem ကိုဖြစ်လာပြီဖြေရှင်းနိုင်ရတဲ့တက်တည်ရှိရာအဲ့မှဒီတာရှောက်ကြည့်သွားပါမယ်အဲ့ဒါပါတဲ့လူတွေတည်းဆိုခုမလို့တွေဟိုနေလိုက်ကအန်ပရိုက်တွေတမောက်ကိုမဟာတော့ရတသိညာနောက်ထပ်ပုံမလို့ချင်တာမေးလို့ပါပြောမတယ်ပုံလို့ချင်တာပေါ့ဒါပေမဲ့မဆန့်ဆန့်ရင်ဘာဆောက်လဲနေလားလက်ရှိရနေတဲ့ဝေ9000တသိညာကြောက်သွားမှာစဟုတ်လားအန်ပရိုက်ရေနော်ဟိုနေနေမင်းကတော့ဘုံတော့ဘာလို့နိုင်ငံသားမလူတွေရန်တုတ်တယ်အလုပ်လုပ်တဲ့ပတ်တိုင်းလုပ်တဲ့ဘုံတာ Yes မြန်မာပြည်မှာပတ်တိုင်းလုပ်ကြရတယ်လုပ်ရင်ညာရှိနေပြီလေစနေနေ့နေ့ရအားရရှားနေတဲ့နေ့ရအလုပ်လုပ်ဘုံအမားတွေကစနေနေ့နေ့ရရတယ်နားလိုက်တယ်ငားရလို့အလုပ်လုပ်ကြရတယ်အရင်ပြင်မှန်းတော့ပြင်မှန်းသွားတာကိုဘဝအတွက်အခုအမလို့အပြင်မှာရှိလုံနေတော့အလုပ်တွေအားလုံးကြောက်တော့ပုံတရားထဲထွက်မဲ့အစီအပြေလားကေရီယာကိုမဟုတ်ဘူးကေရီယာမှာ generation 30ကိုအတွက်ကိုရဲ့မိသားစုအတွက်ကိုရဲ့ next generation တွေအတွက်ဘာနဲ့လို့အလုပ်လုပ်ကြအောင်အဲ့လိုမျိုးအချက်ကြီးနေဆိုဘယ်အလုပ်တွေလုပ်ကြအောင်ကေရီယာကိုယူတတ်ဖို့လိုတယ်ကြောက်ဖို့တည်းတော့မဆိုင်ပုံတရားထဲထွက်တယ်ဘာလို့ဆုံးတက်သွားလဲအခုဒီကိစ္စမှာမောတနေ့ရက်ကပြောတယ်ငွေစုမှာငွေစုကြီးချမ်းသာမယ်ငွေစုလို့ချမ်းသာမယ်ဆိုငွေစုမယ်အခုငွေစုမယ်ဒီလားတသိန်းတသိန်းငွေစုသွားမယ်တနေ့ကျရင်ဆက်နေတယ်ဒီနေ့ရွှေသေးမှတ်ထားလိုက်နှစ်နှစ်စုလိုက်24လေးအဲ့ချိန်ကျရင်ရွှေတစ်စက်သာ10လေးဖြစ်နေမယ်လေလို့ဒီပစ္စံတာမရှိဘူးလားဟုတ်ဝေစုဖို့မစင်တာအလုံးလုံးကိုမစင်တာအရှင်းအရှင်းတော့မိဘတွေဝေစုရတာလေဒီခေတ်ကဝေစုရတာခင်မဟုတ်တော့ဘူးနံပါတ်1လူတွေရဲ့အပြစ်တင်ဝေဖန်ခံရမှာကြောက်တယ်နံပါတ်2ကစီရင်ရတဲ့မှာကြောက်တယ်နံပါတ်1ပြစ်တင်ဝေဖန်ရမှာကြောက်ဝေဖန်ခံရမှာကြောက်
ှိပြီလူတွေမပြောပြကြရင်ငါစီမော်တက်လို့ပြောလိုက်လို့ရှိလူတွေလက်မခံကြရင်အပေါ်ရောက်တော့ငါမိုက်တော့ကလည်းပြောမထွက်ခဲ့ရင်ဆိုတဲ့သူများအပြစ်တင်အောင်ကြောက်လို့စီမော်မတက်တာလည်းအများကြီးရှိတယ်လို့ဒီထဲမှာကိုတွေ့ရေးချင်တာသူများကရေးချင်တာကိုတွေ့ရေးချင်တာနောက်ဆုံးပြင်းထန်လာတဲ့ဒီရှိဘူးစီမော်အကြောင်းကိုဟုတ်ဟုတ်မင်္ဂလာပါကျွတ်တော့မှလည်းအလုပ်စိတ်မျိုးရှိနေရောအဲ့ဒီလိုမျိုးဖြစ်ခြင်းကိုစိတ်ပေါ်ဆွဲထုတ်ပြီးချယ်ရီပြောတဲ့ဥစားရဟုတ်ဘူးဒီလိုနေရာမျိုးရောက်စေချင်လို့ပြောနေတာဒီနောက်စိတ်ကလေးကိုမှမတက်လာဘူးဘလို့လို့ဒီဘဝကလို့မှမဟုတ်ဆောင်ကြတော့ပါလေဟုတ်တယ်နော်ဆယ်ရက်ပြည့်သွားရင်ဒီစိတ်ပေါ်တဲ့ဒီရပြီးပြီကျတော့ကိုရမလုပ်ဘူးကျန်ရေးကြည့်တယ်သူများတစ်တူဝေဖန်မရမကြောက်နဲ့ငါတော့ပို့လိုက်တာတော့ထူစားကြရင်တော့တည်ပြီသူများကပြုံးဒုက္ခငါတော့အသက်ကြီးနေပြီငါဘုရားကဘာမှမတို့နေနဲ့ဒုက္ခလည်းသူများနေတယ်သူများအတွက်ရယ်စင်တာကိုကောက်ပေါ်တော့ကြောင့်မစင်တာတော့ဘတော်မှသူများပြောတယ်ကိုဟာကိုလို့ကိုတယောက်ရဲ့ဘောနဲ့သူစင်တာပါသူများပြည့်စင်တာပို့တဲ့ချင်းလို့သူများတစ်တူဝေဖန်မရမကြောက်နဲ့နံပါတ်3နာမကျန်းဖြစ်မှာကြောက်နေမကောင်းဖြစ်တာကြောက်လားကြောက်တယ်အခုဆိုရမ်းကြောက်တယ်အခုချိန်မှာဒီထဲမှာယောဂပွင့်တအားများနေဟုတ်တယ်နော်စာပြောရတယ်ချက်ကတော့ဝေးတယ်ဝေးလို့တော့ဝေးတယ်အစ်မိုင်းနဲ့မှနေအများကြီးနေတယ်မှာအခုချိန်မှာပိုသာပိုခံအကြပါတယ်ဒိန်းဆိုရင်မှချက်ကတော့ဝေးတယ်အစ်မိုင်းနဲ့မှလည်းပါဝင်ခဏကလေးဝေးနေတယ်နေမကောင်းဖြစ်မှာရမ်းကြောက်နမတိအချစ်မခံရမှာတောင်းငါချစ်တဲ့သူငါ့ကိုပြန်မချစ်မှာဟာငါ့ကိုဖိအရင်ချက်ကဖိအောင်ကိုချစ်ဘူးဒီဒီတော့ဝန်နေငါတော့ကလေးသူ့ကိုတန်ဖိုးထားလိုက်ရတာသူတို့ကငါ့ကိုငါကဖိုးထားတော့တန်ဖိုးပြန်မထားဘူးဟဲ့အချိန်ဒီကုန်မှာအဲ့ဒါလိုအပ်တာဘလို့ကသူ့ချစ်ဖြစ်ချင်တာချစ်ဖို့ချစ်တယ်ဘေဘီကတော့ဘာမှမတူလို့ငါ့ကိုပင်မသွားလို့ဆိုရင်အဲ့လိုမျိုးကြောက်နေတယ်ခင်ဗျလွတ်လပ်မှုဆုံးရှုံးမှကြောက်နေတယ်နောက်နံပါတ်6အိုမင်းမစားတော့ကြောက်နေတယ်တနေ့တနေ့မှန်ရှိကြည့်ဘယ်ညာမှာဘာတွန့်တော့လဲတိဒုက္ခတွေငါတော့အသက်ကြီးနေတာလူငယ်နေတဲ့တော့အားလုံးရှင်းပြသွားရဲတော့ဘာတွေကမလိုအပ်ပါဘူးကွာဇယားအချိန်ကကွာတယ်ဖြစ်တာပါပဲလေအဲ့ဒါတွေကိုတော့မကြောက်နေပဲစလူလုံးလုံးဖြစ်တော့အချိန်တိုင်းကိုမမောင်ဘူးတိုင်းကြုံရနောက်ဆုံးတေးရအောင်ကြောက်အစားရှိပြီးအဆုံးရှိတော့လက်ခံတော့နောက်ဆုံးကိုတေးရအောင်ကြောက်ဝိနာတေးရမှာပဲဒီဘယ်နဲ့ပြန်မေးတိတိတပတ်ခါတိတိဘလို့လဲခါရတကယ်ကြီးမားတဲ့ကိစ္စဒီကနေ့မှာတော့ဘယ်လောက်ထိလုံသွားမှန်းလဲဆိုတာအရေးကြီးတယ်။တရားနဲ့ရုပ်ပေးစားတယ်။အသက်ကြီးတာလည်းအကြမ်းနဲ့။အသက်ကြီးတာကိုအေးရတဲ့လဲနေပြီ။ငါတော့ဘယ်နည်းတရားလဲဆိုတာအတွင်းမျိုးဘယ်တော့မှမသိဘူး။ချက်ချင်းသိသွားတယ်။အဓိကစိတ်တယ်။အဲ့ဒီအချိန်မှာဖြစ်နေတာကငါတော့နောက်ဆုံးဒီပေါ်ရောက်နေတဲ့အချိန်ကြီး။ငါဘဝအတွက်မနေဘူး။ကောင်းလို့ငါတော့ပြောင်းမယ်။ငါတော့ဘုရားစာရင်ဖတ်တော့မယ်ဆိုတွင်းမူခဲ့တယ်။အဲ့ဒါလည်းအကြီးကအဲ့လိုမျိုးကြောက်ကြနေတယ်ဘယ်နှချက်လဲဒီအကြောင်းတရားတွေရတယ်ကြောက်ကြအကောင်းဆုံးပဲလူတွေပဲအဲ့အကြောင်းတရားတွေထဲမှာလူတွေမှာတကယ်စိတ်ထဲမှာဖြစ်နေတဲ့အကြောင်းတွေနှစ်မျိုးရှိတယ်အဲ့ဒါဘာလဲဆိုနံပါတ်1ရှင်သန်ရေးထွက်ကြောက်နံပါတ်2ကတွေးပြီးကြောက်ကြောက်ရမှာမဟုတ်ရှိအဲ့အကြောက်တရားနှစ်ခုမှာရှင်တန်ရေးပဲကြောက်တာပါလေဆိုတော့အခုအမလို့အရှိဖြစ်သွားရင်လည်းဖြစ်ကြရတယ်။ဝါဒီကာစီဒီဆိုရအောင်ကြောက်တာတိမ်ကောင်းကြောက်ရှာလိုက်အရင်ကြောက်ကြောက်ပါအဲ့ဒီကြောက်ချင်ကိုလက်ခံ
ရှင်တယ်ရွေးတဲ့ခုကြောင့်ကြောက်တဲ့ဒီကြောက်ရတယ်အဲ့ဒါကိုလက်ခံနေတယ်နံပါတ်1တွေးကြောက်တာဒိုးကလက်ခံအောင်တွေးကြောက်ပါတယ်ဆိုအတလို့ကြောက်အတလို့ကြည့်ဖို့ကြောက်တယ်အဲ့အကြောက်ကြရတော့ဘာမှမဖြစ်စိတ်ခဲမှာစိတ်ခဲမှာ gain out လို့စိုးရိမ်ရတယ်ကြံခံစိုးရိမ်အဲ့ဒါပါတယ်ဘယ်လိုလဲဘူးပြုတ်အောင်ကြောက်တယ်ရှုံး sorry ဟုတ်တယ်ဘူးပြုတ်အောင်ကြောက်တယ်ရှုံးဒီညမှာဆိုတော့တရားညခါခါဆိုင်တယ်မြောက်ပုံနေတယ်ကြောက်ရမလားဒီကြီးပဲရှင်ပြုံးလဲမသိဘူးဆိုတော့အဲ့လိုလူမျိုးတွေအဲ့ဒါလည်းပုံပြအောင်ပြောပြအခုလေးကြီးစီသွားတယ်ဒီကြီးစီသွားတဲ့ချိန်တိုင်းဒီကြီးပြက်ကြတော့တကယ်ဒီကြီးပြက်ကြပါဗျအောက်လည်းရောက်ဖတ်တရားဖြစ်သိတဲ့သူတိုင်းပဲဟုတ်လားရှော့ဖြစ်သွားအတလုံးတွေးချက်ဒီပြချက်မတော်သေးတော့ပါလေသေးတော့ပါမယ်သေးတော့ပါမယ်တကယ်သေးပါလေတွေးချက်ပြီပါအတတ်တော့မပါဘူးတွေးချက်အတလုံးတွေးချက်တယ်ကြောက်ကျင်ကြကိုယ့်ရဲ့အတတ်ကိုဆွဲထုတ်သွားလိုက်အတော့ပါလေချက်ပြီရှင်တို့ထားကြောက်စရာတွေကလူလက်ကြီးတို့ကမပေးဘူးကြောက်စိတ်ကလည်းသူချက်ချင်းလိုက်နေအနေပေးတာTan allá.
ลงลาวิลยาเบียมาอาซาดูรุไม่ใช่ผมเด็กนะ
是不是肚凹面给打水照顾？你也不喜欢你。高照监督你，让我判定哪点不管，你呀压上面输的太严。
င်တို့ရဲ့ဘဝမှာဘယ်တော့မှအားမငယ်ပါဘူး။စိတ်မပြတ်ပါဘူး။အဆိုးမပြေပါနဲ့။ပြည့်စုံမှုကိုမတွေးပါဘူး။မဖြစ်နိုင်ဘူးလို့မပြောပါဘူး။အားမငယ်နဲ့စိတ်မပြတ်နဲ့အဆိုးမပြေနဲ့ပြည့်စုံမှုကိုမတွေးနဲ့မဖြစ်နိုင်ဘူးလို့မပြောနဲ့။ဒါဆိုရင်တော့လောကကြီးမှာအောင်မြင်မှုတွေတိတ်ဆိတ်အများကြီးရောက်လာတယ်။လေနမယံဘောရားဒီဒီနေရာမှာဘာကိုပြောချင်တယ်လဲဆိုတော့လူတယောက်ရဲ့စိတ်ကိုဘုံပုံကြတဲ့အချိန်လဲကြသွားစေနိုင်တာလူတယောက်ကလူတယောက်စိတ်ကိုလူတယောက်ကဘုံပုံလဲအောင်ကြသွားတယ်စိတ်လို့ပြောတယ်မဟုတ်လားလေနမယံဒီသူ့လေကိုမျိုးတာဘာကြောင့်လို့ထင်တယ်လဲမျိုးစိတ်တွေကြီးလိုက်တယ်ဟုတ်တယ်နော်မျိုးစည်းတွေကိုရှင်းလင်းမှုတွေပြောတာလားသိဆုံးသွားမှုတွေပြောတာရှင်းလင်းမှုတွေပြောတာဒီမျိုးစည်းတွေကသိဖို့အတွက်သိမယ်လို့သူထင်ခဲ့မယ်ဆိုရင်ဘယ်တော့မှသူမျိုးစည်းတွေချအောင်ပေါ့အဲ့ဒါပါလဲဆိုလေသမားစီမှာဘုန်းတော်ဘာအတူရမ်းစအပြုတ်တဘောအပြုတ်တဘောရှိရင်စိတ်တွေအတူရမ်းအခုမလို့ရေကွန်ပျူတာလည်းမတက် speaking လည်းမတက်
มองได้ยังสุดมินิสิมองยังหลับผู้กูเปย์ยาจ้วนจิเลยพ่อไม่ฟังอะไรแต่งอะไรเจ้าเดียวกันละป้าเป็นจ้าจ้าจ้าดาวสูงแต่งอะไรไอ้ลุงยูดาป้าเนี่ยเลยมาเป็นลุงไหนตัวนี้สิบอกเอาเงินมาแต่เจ้าตัวนี้เอาเงินมาดิบยี่จีนดูเรื่องจุ่มเงินหรอดูดีไหมดูแล้วดูได้ไม่เม็ดเอ้ยดูดิเอ็มย้ายจ้าพี่ก็ไม่อยากกับผู้ชีเอ้ยตรงอย่างเอ้าอะไรสิโซเชียลที่บ้านผมต้องเย็นเนี่ยกว่าจะรู้แค่แกจมด้วยแหละตัวยังต้องเย็นกว่าจะรู้เลยดูแลซาตุไม่ถูกวันเอ้าดีอย่างแบบอย่างแต่ที่หัดเยอะมากเลยมั้งเยอะมากเลยเย็นใจไปมาแต่ดูเนี่ยว่าเฉยไปพวกอะไรกูเฉย